ဒီကုဒီကဆက်တဲ့တင်ပြမှာကမာနဝီသားစီမကိုရင်ဤထိနာသောဒီရရှိဆိုတော့ဥမင်းအောင်ဒီစုသားတွေဂျီမာလေးကျန်တဲ့ချင်းအားမာနဝီသားစီတော့ကအဖိုးဆရာရွှေတော်မြိုင်အဖေဆရာမလေးစိန်တော်ပေးသောပညာဝင်ပြီးဂုံပြုတင်ဆက်မှာကဂျီမာလေးချမ်းယူရဂျီမာလေးချမ်းယူရဂျီမာလေးချမ်းယူရဒီကစပ်ပါလိမ့်ကြမယ်Hey